QGIS channel ကနေကြိုဆိုပါတယ်။ခုပြသမှာကတော့ QGIS မှာ DEM တွေ download လုပ်တဲ့အခါမှာလွယ်ကူတဲ့ plugin တစ်ခုဖြစ်တဲ့ OpenTopography DEM downloader plugin ကိုပြသမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ plugin install လုပ်ပါမယ်။ဒီမှာကျွန်တော်တို့ OpenTopo လို့ရိုက်ကြည့်ပါမယ်။အောင် install လုပ်ပါမယ်။ဒါဒီမှာဆိုရင်ကျွန်တော်တို့က API key ကိုကျွန်တော်တို့ OpenTopography website ကနေယူရပါမယ်။ browser ဖွင့်လိုက်ပါမယ်။ OpenTopography.org ပါ။ကျွန်တော် OpenTopo သွားလိုက်ပါမယ်။ဒါဆိုကျွန်တော်က register မလုပ်ထားတဲ့အတွက် browser register လုပ်ရပါလိမ့်မယ်။ကျွန်တော် create new account ကိုသွားပါမယ်။ create new account ကဒီလိုမျိုးမြင်ရပါလိမ့်မယ်။ဒီမှာကျွန်တော်ရဲ့ user ID ထည့်ပေးရပါမယ်။ I'm not robot ရေးလိုက်မယ်ကျွန်တော်ဆိုရပါပြီတော့ကျွန်တော် email ပြန်ပို့ပြပါလိမ့်မယ်ဒီမှာ email ဝင်နေပါပြီအဲ့ဒါကျွန်တော် activate လုပ်ရပါမယ်ခေါင်းအဲ့ဒီမှာကျွန်တော် my OpenTopo ကိုတွားလိုက်ပါမယ်ဒီမှာကျွန်တော် API key request လုပ်ရပါမယ်အဲ့တော့ကျွန်တော် API key ရပါပြီဒါကိုကျွန်တော်တို့ကူးလာပါနော်ကျွန်တော် API ကူးလာမယ်တကယ်လို့ကျွန်တော်မေ့သွားရင်လည်းဒီ website ကိုပြန်သွားလို့ရပါတယ်ဟုတ်ကဲ့ကျွန်တော် copy လုပ်လိုက်မယ်ခုဆိုကျွန်တော်တို့ရဲ့ OpenTopography DEM downloader က raster menu အောက်မှာဝင်နေမယ်အဲဒီမှာလည်း icon လေးနဲ့ဝင်နေပါတယ်တော့ကျွန်တော်မနေ့ကမှာ browse ကိုယ့်ရဲ့နေရာကိုအလွယ်တကူရှာလို့ရအောင်ကျွန်တော် OpenStreetMap type တစ်ခုတင်ထားလိုက်မယ်ဒီအတွင်းတောင်နာတစ်ဝိုက်ကိုကျွန်တော်တောင်းလို့ချမယ်။နော်ကျွန်တော် OpenTopography ကိုဖွင့်လိုက်ပြီ။အခုန API key ကိုဒီမှာထည့်ရပါမယ်။ဒီ API key ကတစ်ခါထည့်ထားရင်ကျွန်တော်ရပါပြီ။ software ထဲမှာမှတ်ထားမှာဖြစ်ပါတယ်။ဒီမှာ SRDM အပြင်တခြားဟာတွေ DEM တွေအများကြီးရပါတယ်။ဒါမှမဟုတ်လဲဒီမှာသတ်မှတ်ပေးဖို့အတွက် option တွေရှိပါတယ်တကယ်လို့ layer တစ်ခုထည့်ထားဆိုအဲ့ layer extend လို့ချင်းရတယ်ဒီမှာတော့ OpenStreetMap ဆိုတော့ဒါယူလို့မဖြစ်ဘူးနောက်တစ်ခါကျွန်တော်တို့တခြား bookmark တွေနဲ့မှတ်ထားရှိလဲရပါတယ်ဒါမှမဟုတ်ကားတဲ့ extend တိုင်းယူမလားအခုမြင်နေရတဲ့အတိုင်းယူမလားဒါမှမဟုတ်ကျွန်တော်လက်နဲ့ဆွဲပေးရမလားဒီမှာကျွန်တော်လက်နဲ့ဆွဲတာကိုနမူနာပြပါမယ်ဒီနောက်လောက်ကနေဆွဲလိုက်မယ်အဲ့တော့ကျွန်တော်တို့က file ကိုတစ်ခါသိမ်းနေတယ်ဆိုဒီမှာ file ကိုဒီနေရာကိုသွားတင်လို့ရပါတယ်ကျွန်တော်ဒီမှာတော့နာမည်မပေးရထားတော့ temporary အနေနဲ့ပဲဝင်လာပါလိမ့်မယ်ခုတို့ဒီရကြာလာပါပြီဒါဆိုပြေးလိုက်လို့ရပါပြီ
တော့ဒီ DEM ကိုကြိုက်တယ်ဆိုရင် right click နှိပ်ပြီးတော့ save as နဲ့လည်းတင်လို့ရပါသေးတယ်ပထမဒါတော့ဒီလောက်ပါပဲကျွန်တော်တို့ DEM တွေကို visualization ဘိုင်းကိုသက်သက်တီးခြားပြသမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်